အားလုံးပဲမင်္ဂလာပါကျွန်တော်ကတော့တုံးရက်ဖြစ်ပါတယ်ကျွန်တော်ကတော့အခုလက်ရှိကိုရီးယားမှာကျောင်းတက်နေတဲ့ကျောင်းသားတစ်ယောက်ဖြစ်ပါတယ်အဲ့တော့ပြည်ပမှာကျောင်းတက်နေတဲ့ကျောင်းသားတစ်ယောက်ရဲ့နေ့စဉ်ဘဝတွေဘယ်လိုဖြတ်သန်းသွားလာနေလဲဆိုတော့ကျွန်တော်ရဲ့တရက်တာနဲ့ရှင်ပြီးတော့ကျွန်တော် vlog လုပ်တော့မှာဖြစ်ပါတယ်အဲ့တော့အခုတော့ဒီနေ့တော့ကျောင်းသွားမှာဖြစ်ပါတယ်နည်းနည်းတော့နောက်ကျနေပြီသွားတော့သွားရမှာပါအဲ့တော့အခုကျွန်တော်နဲ့တူပထမဆုံးကျောင်းသွားလိုက်ရအောင်ကားဂိတ်တော့ရောက်ပြီပေါ့နော်ကိုရီးယားမှာစောင်းရောက်ပြီဆိုတော့တော်တော်အေးနေပါပြီကားပေါ်ရောက်ပါပြီကျွန်တော်အိမ်နဲ့ကျောင်းเนี่ยမိနစ်40လောက်ကားစီးရဲအဲ့တော့တမီတမောကြီးစီးလိုက်ပါဦးမယ်တကယ်တမ်းကျောင်းနဲ့အိမ်နဲ့တော့ရင်မဝေးပါဘူးတစီစီတော့15မိနစ်လောက်ပဲစီးရဲဒါပေမဲ့ဘတ်ကားကြီးကအပလန်တော့တဲ့ကားတစ်စီးမှမရှိပါဘူးအကုန်လုံးတဝေးတဝိုက်ပတ်ပြီးတော့တဲ့ကားကြီးပဲမိနစ်40လောက်ကားစီးရပါတယ်တမီတမောစီးလာပြီးတဲ့နောက်တော့ကျောင်းသားရောက်ပါပြီကျောင်းတော့နည်းနည်းတော့လမ်းလျှောက်ရပါဦးမယ်နည်းနည်းပေါ့နော်အော်5မိနစ်တော့ဆက်လျှောက်ရအောင်ပေါ့ကိုရီးယားမှာကျောင်းလာတဲ့ကျောင်းသားတယောက်အနေနဲ့ကတော့လွယ်ကူမယ်လို့တော့ကျွန်တော်မထင်ပါဘူးကျွန်တော်ကိုယ်တိုင်လည်းဒီတော့လွယ်ကူမနေပါဘူးဘာကြောင့်လဲဆိုတော့လက်နေ့တနေ့ကျောင်းတက်ရတယ်ညနေဘက်ချိန်ပိုင်းလို့တွေသွားလောက်ကြတယ်တနေ့နေ့လိုပဲလဲပတ်နေတာပေါ့နော်ကျွန်တော်ဆိုချိန်ပိုင်းလောက်ကနားရမရှိဘူးကိုအရင်ပြင်မှန်းတဲ့နေ့ကျမှနားတာတွေရှိတယ်လိုပဲပေါ့နော်တနေ့ကျောင်းနဲ့အလုံးနဲ့လိုပဲအချိန်ကုန်သွားတာပဲရှိတယ်အဲကြောင့်နည်းနည်းပြင်ပန်းနေတယ်မှာတော့ပါပါတယ်ဒါကတော့ကိုရီးယားရေလို့မဟုတ်ပါဘူးဒီပါမှာကျောင်းသားတက်မဲ့သူတွေတော်တော်များများကြုံတွေ့ရတဲ့အတွေ့အကြုံပါပဲတကယ်သွားမှလားတကယ်လုံနိုင်လားဆိုတော့လေကိုအရင်ဆုံးမေးဖို့လိုတယ်ပေါ့နော်ဟုတ်ရင်ကြောက်သွားရင်တကယ်ကိုခက်ခဲဒီနဲ့ကြုံတွေ့နိုင်ပါတယ်ကျောင်းသားတော့ရောက်ပါပြီကျွန်တော်တို့ကျောင်းကတော့청주 University ပေါ့နော်ကိုရီးယား춘천북도မှာရှိတဲ့청주 University ပါဟိုကျောင်းထဲဝင်လိုက်တာနှွေးသွားပဲခုဆိုတော့အတန်းနဲ့ရောက်ပါပြီဒါမှမဟုတ်ကျွန်တော်ရောက်နေတာစတင်ချိန်မှာဒါမှဆရာမတွေစီဝေးလုပ်နေတော့တူတယ်ပေါ့နော်တက်အောင်မှာလည်း2နာရီရောက်နေ9နာရီဒီတက်လိုက်တယ်မင်းလောက်ကမဟုတ်ဘူး9နိုင်တက်ဆောင်လို့4နိုင်လောက်တက် bro 나번에 어디 가야 돼? 방을 닦다. 뭐 닦아야 돼요. 이를 닦아요. ဟိုကျွန်တော်တို့ရဲ့ break time 10 minute ပေါ့နော်နောက်ကတော့ smoke ကားပွဲပေါ့ဒီမှာပုံမှန်ပေါ့နော်4နိုင်တက်တာတနာရီမှာ10 minuteနာပြီးရပေါ့နော် 6 1. 졸업한 후에 뭐 할 거예요? 취직하기가 어려워졌어요. ခုကတော့ကျွန်တော်အတန်းပြီးသွားပြီပေါ့နော်ပုံမှန်ဆိုရင်တော့ဒီချိန်အတန်းပြီးအိမ်ပြန်မှာဒါပေမဲ့ဒီနေ့က topic နောက်ထပ်အချိန်ပိုအတန်းရှိတော့ညနေပဲဆက်တက်ရမှာပေါ့နော်ဟောတော့တငယ်ချင်းကြီးသွားပြီးတော့ထမင်းလိုက်စားမှာပါထမင်းလိုက်စားမှာခောက်ဆွဲပြုတ်သွားစားမှာပါထမင်းလို့တက်တာခောက်ဆွဲပြုတ်သွားစားမှာပါကျောင်းကန်တဲ့မှာသွားစားလို့ဒါပေမဲ့တငယ်ချင်းအိမ်လိုက်ပြီးဖုန်းအားလည်းမရှိရတယ်ဖုန်းအားသွင်းသူအိမ်သားပြီးတော့ခောက်ဆွဲပြုတ်သွားစားမှာဖြစ်ပါတယ်စားဖို့တော့ဝယ်မင်းနေရောက်နေပါအတန်းတို့တစ်ခေါက်ပြန်သွားရတော့မယ်တန်းသွားတတာလိုအီးကျင်ငယ်လို့ပြန်ယူပါတယ်ဒုတိယတန်းတွေလို့ပြန်လေရောက်ရှိခြင်းလောဘောတကီတဲ့ခံစားချက်တော့ပြတဲ့ခံစားချက်တော့ပြတက်တာဘယ်လိုလဲဆိုတော့အဆင်ပြေပါတယ်စီပြီးပါလောဘောတော့ပြတဲ့ခံစားချက် 비우 액션 로.ဘိုရတာကဲတော့ပဲတန်းတော့ပြီးသွားပါပြီအိမ်ပြန်တော့မယ်ပေါ့နော်ဘတ်ကစောင်းအောင်မလို့တက်စီနဲ့ပဲပြန်လိုက်တော့မယ်တငယ်ချင်းနဲ့အတန်းနေရာလုံးပြီးတော့ပါပြီအခုကတော့အင်ကိုတိုးပါမယ်ဒီနေ့အလောက်က9နာရီမှာပါပုံမှန်ဆိုတော့အကြောင်းအတန်းကတနာရီခွဲပြီးရပေါ့နော်ဒီနေ့ကကျွန်တော် topic ဖြေမှာမလို့ topic အတန်းအချိန်ပိုခေါ်ပြီးတာအဲ့ဒါကိုသွားတက်ရတာပါပုံမှန်ဆိုတော့တနိုင်ခွဲပြန်အိမ်မှာခဏနားပြီးအလုပ်သွားတာပေါ့နော်ဒီနေ့ကတော့တန်းပြီးပြီးအိမ်မှာတနိုင်လောက်ပဲခဏနေပြီးတော့အလုပ်ကိုတန်းသွားမှာဖြစ်ပါတယ်အင်းတို့ပြန်ပါပြီကားပေါ်ရောက်နေပါပြီတာအိမ်နားတော့ရောက်ပါပြီတက်စီရတငယ်ချင်း location ကိုထောက်လိုက်တော့အိမ်ကတော့နည်းနည်းတော့လမ်းဆက်လျှောက်လိုက်အောင်မယ် အခု
ခုနကမှတတိယစာပို့တယ်9နာရီမဟုတ်9နာရီပထမနေ့က9နာရီလို့ပြောခဲ့တာပေါ့ဒီနေ့9နာရီမဟုတ်ဘူးတဲ့6နာရီလာခဲ့ပါဆိုတော့အိမ်မှာရေတောက်ပြီးခဏနေတန်းပြန်ထွက်ရမှာပါပဲကဲအင်းကိုစက်တိုးလိုက်ပါအောင်မယ်ဒီလိုပါပဲတနေ့နဲ့တနေ့ပြေးလိုက်လွှားလိုက်ပေါ့နော်ဒါကြောင့်နိုင်ငံခြားမှာကြောင်းတက်တော့မယ်ကြောင်းသားတက်တော့မယ်ဆိုရင်ကိုယ့်စိတ်ပိုင်းဖြစ်ဖို့အရေးကြီးပါတယ်အိမ်တော့ပြန်ရောက်လေရောအိမ်တော့ပြန်ရောက်လာပါပြီဒါပေမဲ့အိမ်မှာလိုအိတ်ထားပြီးချက်ချင်းပြန်ထွက်ရပါတော့မယ်9နာရီ73ဖြစ်သွားပြီပေါ့နော်အလောက်က6နာရီသွားရမှာဆိုတော့ let's go အိမ်ထဲတော့ပြန်ရောက်လာပါပြီအလောက်က6နာရီဆိုတော့အခုက9နာရီ15ဖြစ်သွားပြီပေါ့နော်နောက်ထပ်15မိနစ်20လောက်နေပြီးရင်တော့အလုပ်ကိုတန်းသွားရပါတော့မယ်ဒါကျွန်တော်အလုံးနဲ့နေလို့ပေါ့နော်တချို့ကျောင်းသားမှာနေတဲ့သူတွေဆိုအလုံးနဲ့ဝင်တနာရီခွဲလောက်ကြိုပြီးအိမ်ရထွက်ကြတယ်ကျွန်တော်စပိန်နဲ့ဆိုရင်10မိနစ်လောက်ပဲနေရောက်တယ်ဆိုတော့အိမ်က15မိနစ်လောက်ကြိုထွက်ရင်အဆင်ပြေတယ်ပေါ့နော်လုံးနဲ့ဝေးတဲ့သူတွေဆိုရင်တော့တနာရီခွဲလောက်ကြိုပြီးဆော့ထွက်ရတော့အဲ့တော့ခဏလေးနားပြီးခဏနေအလုပ်ပြန်သွားရပါတော့မယ်အလုပ်ပြန်သွားရပါတော့မယ်ခဏလေးနားလိုက်ပါဦးမယ်โอเคအလုပ်ကိုသွားဖို့ချိန်တန်ပါပြီကျွန်တော်တို့အလုပ်ကိုနီးလို့ပေါ့နော်စပိန်နဲ့သွားပါတယ်အဲ့တော့လောက်သွားလိုက်ပါဦးမယ်ထွက်လာနေတဲ့နောက်ကျတော့နင်းလိုက်ရမောလိုက်တယ်သူကမောဒါဒီဦးကအေး fighting အလုံးနာရောက်ပါပြီလောက်သေးရောက်ပြီပေါ့နော်ကျွန်တော်ကဘာလုပ်ကြတာလဲဆိုတော့ရှေ့ဗီဒီယိုဒီမှာတော့ကျွန်တော်တင်ပေးထားရှိပါတယ်ကျွန်တော်ဘာလုပ်လဲဆိုတော့ပြပေးပါမယ်ကျွန်တော်အကင်ဆိုင်မှာလောက်တာပေါ့နော်အကင်ဆိုင်မှာဘာလောက်တာလဲဆိုတော့ကျွန်တော်မီးဖိုချောင်းထဲမှာဂျူပန်းလောက်တာပါဂျူပန်းဆိုတော့ကိုရီးယားလိုမီးဖိုချောင်းထဲမှာလောက်တဲ့သူရောပေါ့နော်ဟိုမီးဖိုချောင်းထဲမှာလောက်တဲ့သူတွေကိုဂျူပန်းလို့အတူကောက်ခေါ်ကြတယ်ပေါ့နော်ဂျူပန်းဆိုပေမဲ့လည်းကျွန်တော်ပကံလေးစီးရပါတယ်ပကံစီးတယ်ဆိုတော့ပေါ့နော်ဟိုကျွန်တော်ဟင်းနဲ့အကင်လည်းကင်ရတယ်ပကံလည်းစီးရတယ်ဒါပေမဲ့ကျွန်တော်ကင်နေတဲ့အချိန်မှာမအားရင်တတိယပကံဝင်စီးတယ်ကျွန်တော်ပကံစီးနေတဲ့အချိန်မှာမအားရင်တတိယအကင်ဝင်ကင်ပါတယ်လိုပဲပေါ့နော်ဒါပေမဲ့ကျွန်တော်မိဖို့ကြောင့်ဒီမှာတယောက်တည်းတော့လောက်ကြပါတယ်နည်းနည်းတော့ပင်ပန်းပါတယ်လိုပါပဲပေါ့လောက်ကြတာပဲပေါ့နော်အေးအဖြူနည်းနည်းပေးမှာဆိုလို့ uniform လေးဝယ်လိုက်ပါတယ်ခင်ဗျာကျွန်တော်အလုပ်ချိန်ကပုံမှန်တော့မရှိဘူးပေါ့နော်အခုကတော့ဧည့်သည်တွေမလာသေးလို့ကျွန်တော်ခဏထိုင်ပြီးတော့စကားပြောလို့ရသေးတယ်ပေါ့ဧည့်သည်လိုင်းတော့ကျွန်တော်လှုပ်လောက်ကတော့မှာပေါ့နော်ကျွန်တော်အလုပ်ချိန်ကဘယ်လိုမျိုးလဲဆိုတော့ပုံမှန်မရှိဘူးကျွန်တော်9နိုင်လာတဲ့ရက်လည်းရှိတယ်6နိုင်လာတဲ့ရက်လည်းရှိတယ်ဒါမှမဟုတ်9နိုင်မှလာတဲ့ရက်လည်းရှိတယ်အဲ့လိုပေါ့နော်လာချိန်ပုံမှန်မရှိဘူးပြန်ချိန်လည်းပုံမှန်မရှိပါဘူးပြီးတော့ကျွန်တော်ကတနာရီမှာကျွန်တော်လုပ်တဲ့အလုပ်ကတနာရီကို1000နဲ့မှ900ရတယ်ပေါ့နော်ကိုရီးယားရဲ့အခြေခံသူတို့သတ်မှတ်ထားတဲ့လာစာကတော့တနာရီကို1000နဲ့မှ30ပေါ့နော်တနာရီကို1030ကျွန်တော်တို့စားတောက်ဆိုင်တော်တော်များများကတနာရီကို1500 1000ပေးတဲ့ဆိုင်တွေများတယ်ဒါပေမဲ့တချို့ဆိုင်တွေက1000ပေးတဲ့ဆိုင်တွေလည်းရှိတယ်တချို့မျိုးပေါ်ဆိုင်တွေဆို13000 14000အဲ့လောက်ထိပေးတဲ့ဆိုင်တွေရှိတယ်ပေါ့နော်ကျွန်တော်တို့ဆိုင်ကတော့1500ပဲပေးတယ်ဒါပေမဲ့အဲ့လောက်အရန်ကြီးပင်ပန်းနေတဲ့မှာတော့မပေါ့ဘူးဂျာရက်တွေမှာဆိုရင်ကျွန်တော်တို့အဲ့လောက်လူမကြဘူးeasy လုပ်လို့ရတယ်တောက်ကြဆန်နေဆိုရင်လူနေနေကြတယ်လူကြတဲ့ရက်တွေဆိုရင်တော့တယောက်ထဲလောက်ရတဲ့ရက်တွေဆိုအရန်ပင်ပန်းတယ်တတိယဝိုင်းကူလုပ်တယ်တတိမရှိတဲ့ရက်တွေဆိုပိုးပင်ပန်းပါတယ်တယောက်ထဲကိုပြောင်းများနေတယ်ပဲလောက်ကြတာပေါ့နော်အဲ့တော့ကျွန်တော်လာစားကပုံမှန်ဟိုလောက်ထွက်တယ်ပေါ့နော်116 19အဲ့လောက်ပုံအဲ့လောက်ထွက်တယ်မထွက်တဲ့လားဆိုရင်15လောက်ထွက်တယ်အဲ့လောက်ကတော့ပုံမှန်ထွက်တယ်ပေါ့နော်ဒါကတော့ဒီအချိန်ပိုင်းလုပ်တဲ့ပုံစံတချို့တွေဆိုရင်ကျွန်တော်ထက်နည်းတဲ့သူတွေရှိရဲကျွန်တော်ထက်များတဲ့သူတွေလည်းရှိရဲဒါကတော့ကိုလုပ်တဲ့အချိန်ပေါ်မူတည်တယ်ကိုလုပ်တဲ့ဆိုင်ပေါ်လည်းမူတည်တယ်ကိုလုပ်ရတဲ့ဟိုအလုပ်ပေါ်လည်းမူတည်တယ်ပေါ့နော်ဒါဒီပေါ်မူတည်ပြီးတော့လာစာကအမျိုးမျိုးကွဲသွားတယ်တချို့ကြောင့်လည်းပြန်ပို့နိုင်တဲ့သူလည်းရှိရဲတချို့ကြောင့်ပြန်မပို့နိုင်တဲ့သူလည်းရှိတယ်အရင်တောင်းရတဲ့သူလည်းရှိရဲအဲ့လိုရှိရပေါ့နော်အဲ့တော့ကြောင်းတက်လိုက်အလုပ်လုပ်လိုက်ဒီလိုပါပဲနိုင်ငံခြားမှာထွက်ပြီးကြောင်းတက်တော့မယ်ဆိုရင်တော့ကိုအိမ်ကပတ်စံကြီးထားစရာနေရာမရှိဘူးဆိုတဲ့သူမျိုးဆိုရင်တော့တမျိုးပေါ့နော်တတ်တာတော့အကြောင်းမဲ့တက်မယ်ကိုအောင် AC လုပ်မယ်ကိုအိမ်ကအလေးလက်လောက်ပဲရှိတယ်ဆိုရင်တော့ဒါအကြောင်းလေးတက်ရမယ်အချိန်ပိုင်းလေးလုပ်ကြမယ်အကြောင်းနဲ့အချိန်နဲ့အကြောင်းနဲ့အလုံးနဲ့ဆိုတော့ပြီးသွားပြီးလာပဲလုပ်ကြမှာပဲပေါ့နော်ဒါတော့ပုံမှန်ပါပဲပြင်ပြန်တွေ့ပါမယ်
လှုပ်ဆင်းပါပြီခင်ဗျာဒီနေ့ကတော့ကျွန်တော်စောစောလုံနာတယ်ဗောနော်လောက်ကစောရှိသေးပါတယ်ပုံမှန်ဆိုရင်တော့ကျွန်တော်ကပြန်များစနစ်ကျော်လောက်ပြန်လေးရှိတယ်ဗောနော်ဒီနေ့ကတော့ကျွန်တော်လုံနာချိန်စောပါတယ်အားကြောင့်မလို့အိမ်ကိုစောစောပြင်ရပါမယ်သူတို့ရှိတဲ့ဦးရဲ့ရနေရင်ဒီမောင်ရဲ့နေအာငယ်လာဆိုခေါ်ရကြပြီမို့ငါတော့တယ်လို့ပါပဲစိတ်တယောက်လို့ဘယ်လိုများရုပ်တရက်လာကောင်းမလဲလမ်းဟောင်းလေးတန်းရှောက်ပြန်လာအသေးကွယ်ရဲ့မိသားချင်းပြန်လာပြီကဲကျွန်တော်အခုဆိုရင်တော့အိမ်ပြန်ရောက်ပါပြီခုဘယ်ချိန်ရှိပြီလဲဆိုတော့ကျွန်တော်10နာရီ17နာရီထိုးတော့မယ်ပေါ့နော်ဒါနည်းစောတယ်လို့ပြောလို့ရပါတယ်ကျွန်တော်ပုံမှန်ဆိုရင်တော့12ခွဲ12ကျော်တော့တနာရီတစ်ခါရိုက်2နာရီကျော်လည်းရှိပါတယ်အဲ့လောက်ထိကျွန်တော်ညပိုင်းအချိန်ပိုင်းကိုလောက်ရတယ်ပေါ့နော်ဒါကျွန်တော်ထက်အချိန်နည်းနည်းလောက်ရတဲ့သူလည်းရှိတယ်လို့ကျွန်တော်ထက်အချိန်ပိုများအောင်လောက်ရတဲ့သူလည်းရှိပါတယ်ပေါ့နော်နည်းနည်းသိခံပြီးမောနေလို့စပိန်နင်းပြန်လာတာမောနေလက်ဒီမျက်နှာရည်လေရေခဲရိုက်ထားသလိုပဲအေးရိုက်တာခုကကိုရီးယားမှာစောင်းဦးရောက်နေပြီဆိုတော့အေးနေပါပြီနောက်ဆိုရင်တော့ပိုအေးဖို့ပဲရှိပါကဲအဲ့တော့ဒီနေ့အနှစ်ချုပ်ကိုပြောရမယ်ဆိုရင်ဒါဒီနေ့ကျွန်တော်ရဲ့တနေ့တာပေါ့နော်ကိုရီးယားမှာကျောင်းတက်နေတဲ့ကျောင်းသားတစ်ယောက်အနေနဲ့တနေ့တာဖြတ်တန်းသွားတဲ့ကိုရီးယားရဲ့နေ့စဉ်ဘဝဖြစ်ပါတယ်ကျွန်တော် ਨੇ နည်းနည်းလေးကွဲလွဲခြင်းကွဲလွဲကောင်းရှိနိုင်တဲ့ဒီတခြားတငယ်ချင်းတွေလည်းရှိနိုင်တယ်မှာဒါပေမဲ့ပုံမှန်ဆိုရင်တော့ကိုရီးယားမှာကျောင်းတက်နေတဲ့သူရောက်100မှာ98ရောက်လောက်ကဒီပုံစံမှာပဲဒီပုံစံမျိုးလောက်ကတချို့ကကျောင်းကညနေပိုင်းဖြစ်သွားတယ်ကျွန်တော်အလုပ်ကိုမနက်ပိုင်းလောက်ကြတဲ့သူရှိတယ်မနက်နဲ့ညနေနဲ့ခွာပြီးတော့အလင်းမှာကျောင်းတက်တဲ့သူလည်းရှိတယ်ဒီလိုနည်းနည်းလေးကွဲအောင်ကွဲငိုင်းတယ်ဒါပေမဲ့ရောက်လာပြီဆိုရင်တော့ဒီပုံစံပဲကျွန်တော်ကျောင်းတက်ရမယ်အလုပ်လုပ်ရမယ်ချိန်ပိုင်းပေါ့နော်အဲ့တော့ကျွန်တော်တို့ကနည်းနည်းပင်မနေတယ်မှာပါတယ်ပေါ့နော်ဒါကတော့နိုင်ငံခြားရောက်နေတဲ့သူတွေအကုန်လုံးဒီတိုင်းမှာပဲကျွန်တော်ကဘယ်နိုင်ငံရေလို့မဆိုလို့ဘယ်နိုင်ငံမဆိုဒီပုံစံတိုင်းပဲသွားလောက်မယ်ဒါတော့ဒီလိုရှိတယ်ပေါ့နော်အဲ့တော့ဒါတော့ဒီနေ့ကျွန်တော်ရဲ့တနေ့တာဖြတ်တန်းမှုကိုလာပြီးတော့ပြောပြတာဖြစ်ပါတယ်တခြားအကြောင်းအရာတွေကိုနောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့မျှဝေပေးပါမယ်အားလုံးပဲဒီနေ့တော့ bye bye ပါ